你一定会先比较偏袒我说了如果你给咱们好吧。Breast 这包一下我老酸烧一股刚走一个 baby, 两三只脚的吧。陈老爷 ,Breast 这包一年就哪一来吧 ?Breast 这么多了两天面。这边的电台是目前的话 ,CDA 的麦的小第二的对吗对我们要送对我们的保留一个咱们的三年订阅吧。ဆီယန်တို့ကပြီးခဲ့တဲ့ဆန်ဒိုရီယာတင်းကို296နဲ့နိုင်ရရှိခဲ့တဲ့ပွဲမှာကျွန်ပင်တဲ့အတင်းတို့ကသွင်းကို29စလုံးကိုသွင်းယူပေးနိုင်ခဲ့လို့လက်ရှိရာသီမှာတော့သူရဲ့ CDA သွင်းကိုရေတွက်ဟာ14ကိုထိရှိလာခဲ့ပြီဖြစ်ပါတယ် CDA ပြိုင်ပွဲတမိုင်းတစ်ချောင်းမှာတရာဒီအတွင်းမှာဂိုးအများဆုံးသွင်းယူထားတဲ့ပေါ်တူဂီကစားသမားကတော့ကျွန်ပင်တဲ့အတင်းရဲ့တိုက်စစ်မှုဟောင်း Ruif Barros ဖြစ်ပြီးသူက1988-89ဘောလုံးရာသီမှာတရာဒီအတွင်းမှာ12ကိုသွင်းယူနိုင်ခဲ့တာပဲဖြစ်ပါတယ်စီရီပြိုင်ပွဲတမိုင်းတစ်ချောင်းဂိုးအများဆုံးသွင်းယူထားတဲ့ပေါ်တူဂီကစားသမားကတော့ဖီယိုရင်တီနာတင်းနဲ့ AC Milan တင်းတွေမှာကစားခဲ့မှုတဲ့ကွင်းလယ်လူရူအီကော့စတာဖြစ်ပြီးဂိုး90သွင်းယူခဲ့ပါတယ်